တွေအခွင့်ရသားတဲ့နေမှာရောက်တော့လာတဲ့အောင်မင်းဆွေညာသူရဲ့ကိုယ်လာရင်ကြိုးပါလာလို့မတရားရင်နေရှိတယ်သူနဲ့ဆုံးတွေ့ခဲ့ရဓမ္မနာလေးသိသိမွေးတဲ့နာမည်ကိုကလေးရနေသည်စီရနေညိုချိန်မှာအေးရောင်လေးနဲ့ပြန်တပလီကငွေတော်ရဲ့ကဲရဲ့ထမမခွေမျိုးစိုးမြတ်တလုံးလို့တူမှုခဲ့ရတယ်မေ့ရနိုင်ပါမေ